အားလုံးပဲမြန်မာဘာ UK Mystery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်။ဒါကျွန်တော်တို့ဒါအခု Tottenham Hotspur နဲ့ Manchester United ရဲ့ပွဲကို Spa ရဲ့အိမ်ကွင်းဖြစ်တဲ့ဒါ Tottenham Hotspur ကွင်းမှာကြံတော့ပေါ့။ဆိုတော့ပွဲကတော့အမှန်တမ်းပြောရင်ကျွန်တော်တို့မျှော်လင့်ထားသလောက်ဒါအရင်ကြီးအခုပြောမယ်စိတ်လှုပ်ရှားစရာမပေးပေမဲ့ဆိုးရှားတော့အရေးပါတဲ့ပွဲဖြစ်တယ်။ဒါပေမဲ့တစ်ဖက်ကလည်းဒါ Tottenham ကလည်း struggle ဖြစ်နေတယ်အားလုံးသိထားတဲ့အချိန် Tottenham ဟာတော်တော်လေးကိုယုံကန်နေရတယ်ခုနောက်ပိုင်းမှာဒီအတွက်ကြောင့်ဒီနှစ်သင်းကအပြန်အလှန်ကစားဖို့ဒါ Manchester United ကဒီနေ့ပွဲမှာ Cristiano Ronaldo ကိုအထောင်ထားပြီးတော့ Addison Cavani နဲ့ထူးခြားခြားတွဲလာတယ်ခံစစ်ပိုင်းမှာ Rafael Varane ပြန်ပါလာပြီးတော့ဒါဒီ Maguire ရဲ့ Lindelof ရဲ့ Varane ရဲ့၃ယောက်ကိုထားတယ်ပြီးတော့မှဒါကွင်းထဲမှာ Fred နဲ့ Matt Tomlin ကစားပြီးတော့ဒါဝင်းဘတ်ဒီမှာလူရှော်နဲ့ဒီတစ်ဘက်ကဒီဟွမ်ပစာကာကိုထားပြီးတော့မှဘရူနိုကိုနံပါတ်10ဦးမှာထားပြီးတော့ဒါအက်ဒီဆင်ကဗာနီနဲ့ဒီတိုက်စစ်ကဝင်းဘတ်ကိုထားတာဒီဆိုတော့ဒီနေ့ဘက်မှာဆိုရှာရဲ့နီးပူဟာဘယ်လိုပြောမလဲထော့တန်နဲ့ဘက်မှာလုံးဝကိုစပော့အောင်ဖြစ်တယ်တက်စပါတင်ကတော့တိုက်စစ်ပိုင်းမှာကျွန်တော်တို့တွေ့ထားရတဲ့အတိုင်းပဲဒါသူတို့တိုက်စစ်ပိုင်းကိုကြည့်လို့ရှိရင်ဂိမ်းကိုအထောင်ထားပြီးတော့မှဒါ4-2-3-1 formation ပေါ့ဝင်လည်းမှာ YBN နဲ့ skip ကိုထားတယ်။နာခံစစ်မှာတော့ဒါ Christian Romero ရဲ့ Eric Dier ရဲ့ track ကဒီ Emerson Royal ရဲ့ဟိုဘက်ကတော့ဘာကြောင့် Van Davis ကိုသုံးမှန်းမသိဘူးဗျာ။ပုံမှန်ဆိုရင် Regulon ကိုသုံးမယ်စား Van Davis ကိုသူတို့သုံးထားတယ်။နောက်ဝင်လည်းမှာတော့ဒါဒီ skip နဲ့ YB ရဲ့ထားပြီးတော့ Lucas Moura ရဲ့ဒီဘက်က Son နဲ့ Kane ပေါ့။ဒါပေမဲ့ Tottenham ဟာဒီနေ့ဘက်မှာတော်တော်လေးဖူးဝါဖြစ်တယ်။ passing တွေကအစတော်တော်ကိုမှားတယ်။ဒါအများပြည့်ကြည့်လိုက်လို့ရှင်ပြ normal passing တွေကြီးပဲဖြစ်နေတယ်ဒါ United ကကြတော့ဒါဒီဘက်မှာဘာတွေ့ရလဲဆိုတော့ဒီကစားမတွေရဲ့ဒါ character အချို့တွေ့ရတယ်ပထမပိုင်းကစားပုံရအရန်ကြီးကောင်းတာတော့မဟုတ်ဘူးဒါပေမဲ့ခံစစ်မှာ Varane ပါလာတဲ့အခါမှာ Manchester United ခံစစ်ကတော်တော်လေးတည်ငြိမ်လာတာတွေ့ရတယ်သူပြ Varane ကကောင်းတယ် Lindelof မဆိုးဘူးဒါပေမဲ့ Maguire ကအရန်မှားတယ် pressure တွေများတယ်ဒါပေမဲ့လည်း Manchester United အနေနဲ့ဒါဘယ်လိုပြောမလဲသူတို့တော့တကယ်ကို pressure ဖြစ်တဲ့အချိန် social အတွက်ကလည်းတော်တော်လေး pressure ဖြစ်တယ် United ပြည်သက်တွေကဒီ Tottenham ကွင်းမှာတော်တော်ကို pressure ပေးနိုင်တယ်ဒါဒီ Ronaldo ဆိုပြထုံးစံတိုင်းသူတော်တော်ကိုအသက်36နှစ်ရှိပေမဲ့သူ threat လုပ်နိုင်တယ်ရတဲ့အခွင့်အရေးတွေကိုကောင်းကောင်းဒါအသုံးချနိုင်စွမ်းရှိတယ် Spurs ဘက်ကိုပြန်ကြည့်တဲ့အခါမှာ Spurs အသင်းမှာကျွန်တော်နားမလည်တာကဒီ regular မပါတဲ့အခါဘယ်တောင်မှကလုံးဝသိနေတယ်ညတောင်မှက Emerson လည်းတက်လို့မရဘူး Manchester United 3နှစ်ဒါခန်းစစ်၃ယောက်နဲ့ဝင်းဘတ်အလုတ်ကလူရှော်ရောဝမ်ပစာကရောတော်တော်ကိုအလုတ်ဖြစ်တယ်အထူးပြန်ဝမ်ပစာကကိုကြည့်ပြဒါသူခန်းစစ်လိုက်ကစားရတဲ့အခါတိုင်းမှာခန်းစစ်ကိုလိုက်ကူရတဲ့အခါတိုင်းမှာသူ pressure ဖြစ်ပေမဲ့တိုက်စစ်ဘက်လိုက်ကစားပြီးတော့ခန်းစစ်မှာဒီ Varane ရောဒီဘယ်လိုပြောမလဲ Maguire ရောဒီတစ်ဖက်ကဒီ Lindelof ရော၃ယောက်ရှိတဲ့အခါမှာသူတော်တော်လေးကို pressure နဲ့တော့သူတိုက်စစ်ပူလိုက်ကစားနိုင်တယ် Spa ပြည်သက်တွေကတော့တပွဲလုံးမှာတော်တော်ကိုဒါစိတ်ပြတ်စရာရှိတယ် Tottenham ကပထမပိုင်းမှာကိုရခဲ့တယ်ဒါဒီ offside ဖြစ်သွားတယ် Christian Romero တွင်းတဲ့လောက offside ဖြစ်ပြီးတော့ကိုရပါမှာ offside ဖြစ်သွားတယ်ဒါပေမဲ့ United ကပထမပိုင်းတစ်လျှောက်လုံးကိုဒါတံပြန်တိုက်စစ်ပေါ့ကျွန်တော်တို့ဆိုးရှားကိုကျွန်တော်တို့နောက်ပိုင်းတွေ့တယ်ဘာလဲဆိုတော့သူပြီးခဲ့တဲ့တစ်ခေါက်တုန်းကအရင်တုန်းကရလက်ကောင်းခဲ့တဲ့ရလက်ကောင်းခဲ့တဲ့ဒါခံစစ်အသားပေးပြီးတော့တံပြန်တိုက်စစ်ကိုသွားတဲ့အလုပ်ဖြစ်တဲ့ပုံစံကိုသူပြန်သုံးလာတယ်ဒီနေ့ဘက်မှာ United ကဒီ position နေ Spurs ဘက်ကမှားတဲ့အခါတိုင်းမှာတံပြန်တိုက်စစ်မှာချင်းချောက်နိုင်တယ်သူပြင်းCristiano Ronaldo Bruno Fernandes ကလင့်ကပ်အတွေ့လေးတွေတော်တော်လေးကောင်းတယ်။နောက်ခံစစ်မှာဆိုပြ Varane က every single ball တိုက်မှာခေါင်းတိုက်ဖို့ဥတာကြီးပြီး Spa အနေနဲ့ဒါ Keyon Son ရော Lucas Moura ရောတော်တော်လေးမှားတယ်။ဒါပေမဲ့ကျွန်တော်နားမလည်တာကဒီလုံးဝ Spa တိုက်စစ်မှာဂိုးရနိုင်ဖို့အတွက်အဓိက threat လောက်တာက Lucas Moura ဒီဘက်က Lucas Moura ကိုထည့်ပြီးတော့ Steven Bowen ထည့်တာကကျွန်တော်နားမလည်ဘူး။ဒါပေမဲ့ United ကိုကြည့်ရင် Edison Cavani ရောဒါ Ronaldo ရောနှစ်ယောက်ကတကယ့်ကိုအလုပ်ဖြစ်တယ်ဗျာ။တယောက်ကတက်တယောက်ကစင်းနားလည်မှုရှိတယ်ဟုတ်တယ်ပလေးနှစ်ယောက်လုံးကောင်းတယ်။နောက်ဒီကွင်းလေကဘရူနိုကတော့ဗျာတကယ်ကိုပါတမစ်ရှင်ကစားမတယောက်ပဲ every single pass တိုင်းမှာပို့လိုက်တဲ့ဘောလုံးတိုင်းကသူ့ရဲ့တိုက်စစ်မှုတွေသူ့ရဲ့ကစားမတွေရှိကွတ်တီကြီးပဲဒီနေရာမှာဒီနေ့ဘွဲကတော့ကျွန်တော်အကြိုက်ဆုံးကတော့ဝမ်ပစာကာပေါ့ဝမ်ပစာကာတော်တော်ကောင်းတယ်ညာတောင်ဘက်မှာတော်တော်ကိုကောင်းတယ်စပါဘက်ကအချိန်ချင်းအခွင့်အရေးဖောက်တာကိုဝမ်ပစာဘက်ကလုံးမချူနောက်ဒီဘက်ကကွင်းလေကဖရက်ရောတော်မနီရောကလည်းဒီနေ့ဘွဲမှာဒါလူရက်ပူကောင်းတယ်သူပြဖရက်ထက်တော်မနီကိုကျွန်တော်ပူသဘောကျတယ်ဒါသူတို့နှစ်ယောက်ရဲ့လှုပ်အားသူတို့နှစ်ယောက်ရဲ့ကစားအားဒီနေ့ဘောမှာတော်တော်လေးအတုံးဝင်နေဂိုးသမားဒါဗစ်ထေရဆိုတပွဲလုံးမှာဘာမှကိုထိကြောက်ကြောက်ကိုလှုပ်ချိတ်ချောက်တာကိုမရှိဘူးစပါဘက်ကတော်တော်လေးဒါအားနေခဲ့တာပေါ့ဆောက်မန်ချက်စတာယူနိုက်တက်ကပထမပိုင်း39မိနစ်မှာဒါတိုက်စစ်စင်ကစားရင်က
ခုနိုပို့လိုက်တဲ့လောကနေခရစ်စတီယာနိုရိုနယ်ဒိုကမြင်မကျဗိုလီကံသွားတယ်ဒီယာရိုနယ်ဒိုအတွက်ဒါထော်တန်နဲ့ပွဲ6ပွဲဆက်တိုက်သွင်းတာသူ12နှစ်တာကာလအတွင်းပေါ့ဒါဒုတိယအချိန်ဒါပြန်ကန်ရတဲ့အချိန်12နှစ်တာကာလအတွင်းမှာ6ပွဲဆက်တိုက်သွင်းတယ်36နှစ်ရွယ်နဲ့အသက်ကြီးဆုံးကစားသမားတွေထဲမှာဖြစ်မှတ်တမ်းဝင်တယ်ဒီတစ်ဖက်မှာတော့ဒါမန်ချက်စတာယူနိုက်တက်ကထုံးစံတိုင်းပြဒီယူနိုက်တက်အသင်းဘက်ကတကယ်ကိုတိုက်စစ်စင်ကားရဲ့ထုံးစံတိုင်းသူတို့ဘက်ကဒီအဓိကကစားသမားတွေဖြစ်ကြတဲ့ဒါဒီခရစ်စတီယာနိုရိုနယ်ဒိုနဲ့ကက်ဒီစီကဘာဒီနဲ့ကောင်းကောင်းအလုပ်ဖြစ်နေတဲ့ကြားထဲမှာနောက်ပိုင်းမှာအပြောင်းအလဲလုပ်တယ်အက်ဒီစီကဘာဒီမပေးခင်မှာပထမပိုင်းပြီးကနေမှာဒီဒုတိယပိုင်းအစမှာပဲရိုနယ်ဒိုကဥဆောင်ပေးကြတယ်ဒါမတ်တိုမနီပေးတဲ့လုံကနေနောက်တစ်တူထက်ရတယ်ဒါပေမဲ့အော့ဖ်ဆိုက်ဖြစ်သွားလို့ဒါအဲ့လုံကပွဲကဒီဒုတိယကိုမရဘူးဒါပေမဲ့လည်းတောက်လျှောက်ကိုဒါပရက်ရှာပေးတဲ့ယူနိုက်တက်ကဒီတောက်လျှောက်ကိုပြန်ပေးနေမှာအက်ဒီစီကဘာဒီကခရစ်စတီယာနိုရိုနယ်ဒိုပေးလာကနေဒုတိယကိုတွင်းသွားတယ်ကြားထဲမှာရိုနယ်ဒိုရတဲ့အခွင့်အရေးတွေနောက်ဒီစပါဘက်ကလုံးဝမဟုတ်ဘူးနောက်ခန်းစစ်ကလည်းဒါပြောအက်ဒစ်ဒါယာနဲ့ဒါခရစ်စတီယန်ရိုမဲရိုတယောက်ကဝိဖြစ်တယ်ဗျာဒီပြင်ဗန်ဒီဗစ်ကတော်တော်လေးအားနေတယ်လို့အမ်မစ်ဆန်ရိုယယ်လည်းအားနေတယ်ဒါမန်ချက်စတာယူနိုက်တက်ကမိနစ်60ကျော်မှာဒုတိယကိုထပ်ပေးပြီးတော့နှစ်ဂိုးပြန်နိုင်တယ်ဒါပွဲကတော်တော်လေးကိုပြီးတော့ဖြစ်သွားတဲ့အချိန်ဒါယူနိုက်တက်ကဆိုရှာအနေနဲ့ဒါအဓိကတိုက်စစ်မှုကဘာနီရောရိုနယ်ဒိုထောက်တယ်ထပ်ပြီးတော့ market special ထည့်တယ် Jesse Lingard ထည့်တယ်နောက်ကွင်းလယ်မှာလည်းတော်တော်လေးအပြောင်းအလဲလုပ်တယ်။ဒါကြောင့်လဲဆိုတော့သူကအနိုင်ကိုထိန်းကျင်တယ်ခန်းစစ်ကိုနည်းနည်းလေးအသာပေးပြီးတော့တံပြန်တိုက်စစ်ပေါ့ကျွန်တော်ပြောလို့ပေါ့သူအမြဲတမ်းတံပြန်တိုက်စစ်ကိုအားပြုကစားတဲ့ကစားကွက်အတိုင်းပဲဒီနေ့ပေါ်မှာလည်းအလုပ်ဖြစ်တယ်ဒါပေမဲ့ Spurs ဘက်ကကတော့တိုက်စစ်ကိုမစင်နိုင်ဘူးခန်းစစ်ကလည်းမှားတယ်ကွင်းလယ်ကလည်းမှားတယ် Spurs ကွင်းလယ်ကနောက် Anton Bili ဝင်လာတာလည်းတိတ်အလုံးမဖြစ်ဘူးနောက်ကွင်းလယ်က Gio Bandi နဲ့ဆက်ဆိုလို့တော်တော်လေးညံ့တယ်ဘာဖြစ်တဲ့လို့တော်တော်ကိုသွားထွက်တယ်ဒါ United အတွက်တတိယကူးလို့တော့ဒါလူစားဝင်လာတဲ့လူငယ်ကစားမား Marcus Rashford ပေါ့ကျွန်တော်မှတ်မိရဒါဝင်ပလေကွန်းမှာကန်လုံးကလည်း Manchester United ကဆိုရှာအတွက် pressure ဖြစ်တဲ့အချိန်မှာ Tottenham ကအဲတုန်းကအရန်ကောင်းနေတဲ့အချိန်မှာ Spurs အသင်းဘက်ကဝင်ပလေကွန်းမှာပေါ်ပါပြီးတဲ့လုံကနေ Rashford တွင်းခဲ့တယ်လို့မျိုးပေါ့ဒီလိုပေါ်ပါလဲဒါ Marcus Rashford လွတ်ထွက်သွားတဲ့အလုံးပေါ့ Rashford ကလက်လက်ပပကန်သွင်းသွားတယ်ဒါဘေတောင်မန်ကလွတ်ထွက်သွားတဲ့လုံးကိုဂိုဒူမာဟီကိုလို့ရဲ့ဘေတချမ်းတော့ဒါရက်ဘောကအဲ့တခုတော့ကောင်းတယ်ဗျာသူအဲ့ဘေတောင်မန်ကဆွဲထွက်လာတဲ့အလုံးတိုင်းဟာသူ့အတွက်အရန်သေးကြတယ်ဒါဟာမာကတ်စပက်ရှယ်ရဲ့ treatment လို့ပဲပြောမှာဒါမန်ချက်စတာယူနိုက်တက်အတွက်ဒါမီးပြရဲ့ဆိုရှာရဲ့မီးပြဟာမှန်ကန်ခဲ့တယ်ဒါပေမဲ့ပန်တယ်ဆိုပြီးတော့ဒီကစားကွက်ကြီးပဲအမြဲတုံးလို့လည်းမဖြစ်ဘူးခန်းစစ်၃ယောက်ကကစားကွက်ကမှန်တာတော့မှန်တယ်ဒါပေမဲ့ဒီကစားကွက်အတိုင်းကြီးပဲတုံးလို့လည်းမရဘူးဒီနေ့ဘောမှာတော့ဒါဒီအဓိက United ခံစီကောင်းတာက Rafael Varane ကြောင့် Varane ရဲ့ Lindelo ရဲ့ Maguire ရဲ့၃ယောက်မှာ Varane ကတော်တော်လေးနေပြီးတော့ Lindelo ကမဆူ Maguire ကတော့အမှားများတယ်ဒါပေမဲ့ဒါ right back က right wing back ကစားတဲ့ Wan Bissaka ရော left wing back ကစားတဲ့ဒါ Lucio ရောကဒါတကယ်ကိုဒီနေ့ကောင်းတယ်ဒါမှတော့ Lucio ကအစိုးရတဲ့က Walker ထိသွားလို့တကယ်လို့က Walker မထိဒီတက်ပိုကောင်းနိုင်တယ် Spurs back ကသူ့ရဲ့တောင်မန်ဘက်က Emerson Royal ရောဒါ Van de Sar ရော၂ယောက်စလုံးကဘာမှအလုပ်မဖြစ်ဘူးUnited ပြည်တက်တည်းရဲ့အတန်ညံသွားနေပဲပွဲကတော်တော်လေးကိုအဆုံးသတ်သွားတယ်ဒါ Manchester United အတွက်ဒါထိုက်တိုက်တက်ဖို့ဒါအဝေးကွင်းမှာလာပြီးတော့ခြေစွမ်းပြသွားတယ်ဒါ Tottenham ကတော့ဒါ Nuno Espirito Santo ကိုမေးခွန်းထုတ်ဆရာကဒီနေ့ဘက်မှာ Anton Bili ထည့်သွင်းရင်အစားနဲ့မထည့်သလိုအဲ့မှာ Tottenham ကနောက်တောက်လျှောက်ပွဲပိကန်ဒီမှာတော့ဒါအခွင့်အရေးရဖို့တဲ့ Spurs ဘက်ကကြိုးစားတာပဲဒါပေမဲ့သူတို့ဘက်က Spurs ဘက်က Dele Alli တို့ပါလို့ဝင်လာတယ်ဒါပေမဲ့လည်းတိတ်ပြီးထူးထူးခြားဘာမှလုံးလို့လို့နောက်ဒီနေ့ဘက်မှာလူလိုအနေနဲ့မှားတဲ့ချက်ကအန်တိုဘီလီကိုထည့်တယ်နော်အန်တိုဘီလီကိုထည့်မယ်အစားလွတ်ဆဲဆိုကိုထည့်တယ်ဒီပိုင်းနေမှားတယ်ဒါပေမဲ့မန်ချက်စတာယူနိုက်တက်က point of view ကကြည့်ရင်ဆိုရှာရဲ့တိုက်စစ်မှု2ယောက်ထားတဲ့ view ကတော်တော်လေးမှန်ကန်သွားတယ်သူ့ရဲ့တိုက်စစ်မှု2ယောက်ကဒီတစ်ပွဲမှာအလုပ်ဖြစ်ခဲ့သလိုဒါဒီခန်းစစ်က Rafael Varane ပါလာပြီးတော့ခန်းစစ်3ယောက် system wing back ဒီတော်တော်လေးအလုပ်ဖြစ်တယ်ကွင်းလယ်က Fred ထက် Tomori တော်တော်လေးညင်သလိုဒါ Cristiano Ronaldo ကတော့သူ့ရဲ့ထုံးစံတိုင်းတကယ်ကိုခြေစွမ်းပြသွားပြီးတော့Edison Cavani နဲ့ကောင်းကောင်းအတွဲမိသွားတယ်ဒီနေ့ပွဲကိုချစ်ချင်းအပြင် United ကဘာလဲဆိုတော့တလားလीနောက်ပိုင်းမှာလေ wing back တွေတောင်မှအားပြုလို့ရှိရင် Jadon Sancho တို့ဒါတစ်ဖက်က Marcus Rashford maybe Marcus Rashford တော့သုံးနိုင်တယ်ဒါပေမဲ့ဘယ်လိုပြောမလဲတစ်ဖက်ကဘယ်လိုလဲဒီ Jadon Sancho တို့ Greenwood တို့ Rashford တို့ရဲ့အလားအလာတော့ danger ဖြစ်သွားတယ်ဘာလို့လဲဆိုတော့အခုခန်းစစ်ကစားခန်းစစ်3ယောက်အခု Manchester City နဲ့ပွဲမှာလဲ social ဒီပုံစံမျိုးသုံးသွားနိုင်တယ် City ကလည်းရှုံးထားတော့ United အတွက်တတော်ကိုဒါpressure ပေးလို့ရမယ့်အခြေအနေမျိုးဒါပေမဲ့ဘာဖြစ်ဖြစ်ဒါ Manchester United အတွက်ဒါအရေးပါတဲ့နောက်ထပ်နိုင်ပွဲတစ်ပွဲရသွားတယ်ပေါ့ဘာလို့လဲဆိုတော့ pressure လည်းအများကြီးတဲ့ကနေဒါ United က
ဒါဒီ Tottenham Hotspur ရဲ့ ground မှာနိုင်ပွဲရပြီးတော့ဒါဒီပြောပြောမယ်ခြေစွမ်းပြသွားခဲ့တယ်ဒီနေ့ပွဲမှာဒါကျွန်တော်ရဲ့ Man of the Match ကတော့ Wan Bissaka Cristiano Ronaldo နောက် Bruno Fernandes ပေါ့ဒါဒီမျိုးကတော့ဒီ၃ယောက်ကတော့ကျွန်တော်တော်တော်လေးသဘောကျလို့မဲ့တစ်သိန်းလုံးကောင်းတယ်ဗျအထီခံစစ်မှာဆိုရင်လည်းဇာတ်လမ်းတော်တော်လေးကောင်းတယ်ဒါ Social ရဲ့ Lead View ဟာ Sport on ဖြစ်သွားတယ်လို့ပြောရမယ် Tottenham ပြည်သက်တွေကတော့တော်တော်လေးကိုစိတ်ကျစိတ်မဆဖြစ်သွားတယ်ဗျဒါကတော့နောက်ဆုံးမှာတော့ Sporting ကအင်ကွင်းမှာဒါ Manchester United ကို၃ဂိုးပုံရှင်နဲ့ချောပြီးတော့ Cristiano Ronaldo ရဲ့အင်ကိုနောက်ဒီဘက်က Edison Cavani ရဲ့အင်ကိုနဲ့ Marcus Rashford ရဲ့အင်ကိုတွေပြွဲပြီးသွားကြတော့ပါဒါ Manchester United တော့ pressure တွေနဲ့ကာအင်ကိုရသွားတယ်ဒါ Manchester United နဲ့ Solskjaer တော့ Foden ၃မှတ်နဲ့ pressure တွေကြားကကန်ကောင်းသွားခဲ့ပြီးတော့ဒါ Cristiano Ronaldo ခြေသွမ်းပြ Edison Cavani နဲ့လူပြရဲ့ Liverpool Sport ကိုဖြစ်သွားခဲ့တာပါဒါဒီနေ့ပွဲအစီအစဉ်ကိုကြည့်ရှုအားပေးကြတဲ့ဘောလုံးချင်းပြည်သက်တွေအားလုံးကိုကျေးဇူးတင်ပါတယ်။ရေတော့ဘောအောင်ကြပါစေ။